ซานี่ดาเนี่ยดอเป็นตะลุงน่ะคู่ซะไล่ออกมาแล้วเหมี่ยวเลยရှင်บ่ตุเลยเบี้ยลาดาเลยหึเอ้อดิก็อี้ไม่จีบบ่ดาแต่คู่ยောက်นี่เนี่ยเบเนียสู่ราจนอติจะติไปแล้วสิล่ะเนี่ยดีเนี่ยตึกข่องเลยหุซี้นี่แหละล้ําไม่ติไหนอ๋อเสร็จตวยไหนเนี่ยล้ําตะคู่ได้สิแต่เนี่ยရှင်เบี้ยลาเกดาเลยหึเอ้อ มูบอกว่าจะละเลยลูกพี่อ่ะมาเว้ยดิมามาห่มหัดดิชอบเปล่ามานี่เนาะดิเมมามามาจม่านําเมญาติดาบ่อ๋อญาติดาล่ะจนสาล้นลูกว่าจนผู้อี้จี้นี่ดาก็ซ้าเสียตะคู่ยะบ่เว้ยพี่รออนีซุงเมียวอ่ะตะคู่ๆตั้วยาลั้นโหญ่นปะเป้บ่บ่เว้ยตนาจี้เผยซ้ํามาพี่อ่ะขะตนาจี้เป้เผยซ้ํามาจนก็สึกฉะบ่ จนเอากูเสร็จฉะบ่าจนเอาโลอัดดาก็ญาติดาสิก็อกูญีบ่อ๋ออกูญีรู้เด้ล่ะแกดิโลซื้อยินชินชิอ่ะตั๋วเอ้ยนี่กะหมูโตะโหเป้มาจม้ารู้เอ็งชิเด้แกตั๋ว เจซุเมียไอเดมมาเรมาเมียเตยงับเปลี่ยนเลยลูกเดียวกูอะคูลูซ้าตอกตัวเนี่ยพอเลยอะกูนี่เลยช่วยมือล่ะกูจนตะตะลงมันไม่ป่าวเอดาเนี่ยดีเนี่ยเนี่ยอนีซุเมียอยู่ว่าตะคุกกูสีกูตั้วได้ลั่นเลยจนหญ่นเป็ดมาเลยสวยเนาะจนเนี่ยปูปี้เจซุตื่นเสียบ่เปียคุณน่ะหลูมูยหว่านี่เนาะไม่เหลวผู้ရှင်ฮ้อโหมาแล้วลูกเดียวရှင် ชิงออกไปดูเลยหิชิงโนดูดูลาจ๋าล่ะฮั่นล่ะเกตั้วกุญญีไล่ป่าวตูลั้นกางก็ไม่ชอบไหนมึงน่ะดูดิเฮ้ยซอไข่ไม่เตยบาล่ะแม่ฮะชิงโนอ่ะเบยอ่ะนี่ลาไปเบยโหตั้วจ๋ามาเลยตูตูก็บาเปียวปะทาบาเลยครับเนี่ยหิบ้ามาเปียวไม่ปะได้ผู้ရှင် อ๋อมาทุษ่ามาอูดิโลโซร่อเลยจนเราก็ไปเปาะปะมาจนเราก็จ่องแม่ปี้ดุเยตับพั่วซอไข่ตูก็ตะยะคันอ่องท้นชิงตะยะคันหุบเตะยะคันอ่องท้นตูก็พั้นปี้รอมั้นเหยกะนี่ตีบ้อกูลาแกยามามอเตอร์ก็จ่องแท้จ่ายอ่ะ
ခုလိုဒီရောက်လာတာပါပဲဗျာကဲသူကြောက်မဲ့ရောက်ပြန်ခေါ်သွားမှာပါအော်ခင်ဗျာကျွန်တော်ကိုထပ်ပြီးခေါ်သွားနိုင်မှာမဟုတ်ပါဘူးကိုစောင်းခေါ်သွားနိုင်မှာမဟုတ်ပါဘူးကိုစောင်းခိုင်ရှင်တို့နှစ်ယောက်စလုံးဘဲမှမသွားကြပါနဲ့ကျမပြန်လာမှရှင်တို့ကိစ္စရှင်းညလင်းညတာပေါ့ကျမအခုတိုးချောင်ကိုသွားကြည့်လိုက်အောင်ဘယ်လိုလဲဗျာခင်ဗျာဆာအိုးဟမ်ဘယ်လိုရမလဲဗျာသူ့လက်ထဲမှာတနတ်ရှိတယ်လေဗျာဒါပဲပေါ့ရှင်းနေတာပဲအင်းကောင်းပါပြီကောင်းပါပြီလေဗျာကောင်းပါပြီလေဘာလေးလဲမြတ်သေးတာအခုပဲမိုးထဲမှာမွေးလာတဲ့တိုးလေးလေအော်အချိန်တော့မဟုတ်လောက်ဘူးပေါ့တိုးလေးကနေမကောင်းဘူးရှင်တီတော့မယ်ထင်ပါတယ်ရှင်ကျွန်တော်ပြေးစမ်းမှာကျွန်တော်ကြည်စမ်းမြစေဒီပါဦးရှင်ကတိုးမွေးမြူရဲ့အကြောင်းနားလည်လို့လားနင်းနေပါပါပါဒုက္ခပါပဲဒီနေ့မှာဆရာဝန်ကြီးနှစ်ယောက်တောင်ရှိနေပါပြီဗျာကျွန်တော်ချင်တာကိုကြည့်မပေးနိုင်ရတော့ဘူးလားဟင်တိုးလေးနင်းနေတောင်နေကောင်းလာပြီပဲကဲရှင်းကြည့်တော့အနာကိုဆေးထည့်ပေးမယ်။ဦးဟိုက်ဆန်ရင်နွေးယူခဲ့ပေးပါ။ကျေးဇူးတင်လိုက်တာဗျာ။ဆေးရောပတ်တရောယူခဲ့ပြပါနော်။ဟုတ်ကဲ့ကလေးမ။အိုးအိုးရှင်းကြည့်တော့တစ်ခုလုံးနဲ့သွေးတွေနေပါလား။ဒူးရောချီတလုံးရော။ကဲကဲရင်နွေးနဲ့အနာကိုအရင်ဆေးပြီးမှဆေးထည့်ပေးမယ်။ရင်နွေးနဲ့ဆေးရပါပြီကလေးမ။ဖြည်းဖြည်းလုပ်ပါဖြည်းဖြည်းလုပ်ပါဟုတ်ကဲ့ဟုတ်ကဲ့ကျမနာမည်ကမြတ်တီတာတဲ့ကျမအဖေကဥကျော်စောအခုဖေဖေကသူ့မွေးရောင်းမှုနဲ့ပစ္စည်းလေးပါလေးဝယ်ဖို့တီဘောကိုသွားတယ်တီဘောမှာညအိမ်မယ်တဲ့ကဲကဲဆေးထည့်ပြပါပြီရှင်ဟောဟုတ်ခုံမှာခဏလှဲနေပေါ့ဟုတ်ကဲ့ကျေးဇူးပါပဲမြတ်တီတာအော်ဒါနဲ့မြတ်တီတာကိုကျွန်တော်ပြောထားအောင်မယ်။သူဟာလူသက်သမားလူသက်မှုနဲ့အလိုရှိနေတဲ့သူလူတယောက်ကိုဒါနဲ့ထိုးသတ်ခဲ့တယ်။နောက်ထွက်ပြေးတင်းချောင်းနေခဲ့တယ်။သူ့ကိုချီယာခံလိုက်နေတာ6လလောက်ကြာမှဖမ်းမိခဲ့တာပဲ။ကဲပါလေ။နောက်မှပဲအေးအေးဆေးပြောကြတာပေါ့။ไปซ้อมเลยยาวเอาทั่วจ้างละแกอ๋อขะเหมญัตติราเยตนาจีไก่รู้ว่าล่ะดิแม้กูซ้อไก่ขะเหมตะจาเหมี่ยงเนี่ยจุกกูปิดเหมซัวรอฮะล่ะกูซ้อไก่ดิมาบาเลยดิมาบาเลยจีซ้ามาจนเล่แท้มาจีซานี่เลยไอ้ตนาเทียจีซานี่เลยဒါကိုကျွန်တော်အလားအလာတွေကိုကြိုမြင်ထားလို့ကြီးစားနေ ਉ ညတွေကကျွန်တော်ထုတ်ယူထားခဲ့တယ်ကိုစောကင်ကဲဟမ်ဘာကြပါစို့ပြညတည်တာလာညရကံတွေဖြာစီတောင်ကြီးသေးလားဝန်ဝိုင်းရန်ကစိတ်ဆန်းပေါ်တဲ့မော်လူနေရငဲ့ကြည့်တမတန်းချုံတော့ကြောင်းအလိုက်ရဲ့ချက်တရေပြကမောဇာထာနေရှမ်းပြည်တနေရThen cherry pala delia Pamyut
ช่างงูพี่จิกาตัวลุยอะไรเนี่ยเราสิบาร์เอ๋ช่างยิ่งจ่ายยิ่งบ่เลยโอเคซูซูก็จะมาลุลุงเอ๋เลยลำผิวผิวบ่มูดาเตยอยู่อ่ะมั้งช่างเองพี่จิกาเป็นอะไรเราไม่นายอุ้มมาฮัลโหลคือช่างยิ่งจ่ายนี่เราหูเอเทปเข้าใจจ้ะช่างจีนเนี่ยเนี่ยเจ้าสาวนี่มีอะไรเนี่ยก็พี่กูยังไม่รู้เลยเจ้าสุดที่มาเรียนมาดีละ แต่ยังไงลูกเราไม่เทมันเนาะที่มาล้านนี่เราเปล่าจ้าบ้าไปเลยแต่นี่เราสิบาบีบาปีลูกลาบินเนี่ยจะอะไรเดี๋ยวมั้งพี่พี่ก็เอเอชันยังชินชินนี่นี่จริงหรือเปล่าปีนี้เราลูกจีเรฮะโลกาจิวนิ่งเวลาเราจะเรียนมาละเนี่ยที่เราปีนี้ยี่ก้าวนะพี่ที่เราแมทริกเอาบีบาบีพี่พี่อาเปียวเรลี่ ซาตาพูเร่ลูกจ้างจะมัวตาปูบีเยจีบาร์เร่ปีโร่ที่มาอยากได้ปันที่บุยเร่มาเข้าป่าวเน้าพี่พี่สาวตัวยีนี่เร่หูไอ้สัญญาโร่พี่พี่มันลีมาลูกลูกตัวพี่พี่ทานามาหูทั้งเหงื่อบุบาร์เร่ปีนี้ชีสุระบอกกูจีริฮะเนี่ยดรอมยามยามมาโดโตจะบาร์เร่แต่เมื่อตะชุนเนี่ยเร่มาโด ปัญญาสิดริพิเคสุราลูดริลเลหินดาจาร์เนี่ยติดาชิมบ่าวสุราเลยหินติดลูกบ่ามีอะไรฮะอภิวยกฤติเดียวบ่าแล้วกูรู้จิมีบารีนี่เนี่ยดริพิวามาบ่อป้องเต็มมาสิเรกุลูที่จะมัวมิวมาทารุตัวบ่ามลาโอ้ถ้าเช่นลงหัวบ่าวคือไงติดาอันนี้เนี่ยดินยาเร่ลงบีมตัวบ่าวเช่น เงาซูซูเว้ยมีหนามตัวว่ะเช้าเนี่ยเช้าตัวเราหมดเลยเสียมชินเองมาอุลีไม่เว้นเราตัวมีกับพี่ยันยี่เนี่ยเจ้าสาวนั่นคือตัวใหญ่เลยไหมโอเคพี่กูรู้เลยยาชินเนี่ยยามาปอกำมาบีจนเอาเจสุกุมไม่บาบูจนเอาฮัตโตจิมีเมริกาจะเต็มมาลูไม่มาบิวลิตี้เอาเจ้าหูมีด้วยนิมิมาอัมมาบ้าเก๋จนเอาตัวบ่าวไม่มีอะไรเลย ไม่ยอมดีรับเยอะเลยแต่จริงๆเจ้าตานี่หุบไปบาร์เลยแต่ไม่ยิ้มยิ้มจานี่เราจะน้องพี่มันกูเนี่ยมึงเนี่ยอ๋อดีแท้มากูเนี่ยเนี่ยมีอะไรด้วยมันเราจะน้องเช่าจีบาร์ดีเลยด้วยบุนั่นนี่อะไรเราจะน้องจูซาบีพี่กูจีบาร์ดีเลยยี่สิบเดือนผ่านมาแล้วกูกำลังลาบีเอาไม่บาร์เลยโมริกาทายอยู่อะไรเปล่าเนาะลอลอสันยอลินจะมีสิ่งเดียวมีอะไรด้วยถ้าบ่เลยเช้าเนี่ยเส้นมีชาบุลูที่รับเยอะเลยมาแล้วกูเอาทุ่งเข้าไปเลย ฟิโลโซฟีซาวดีบ้าละมีอะไรบีดมันจะนี่บ้าละฮะมันมีอะไรพี่เบียร์มันนี่ตักตัวมาฟิโลโซฟีบาดาปูชาเก็บบุบาร์เลยอ๋อคือฟิโลโซฟีจังซาร์ดสังพิวสุนีรับะข้าเรื่อยๆรอพี่มาเวสุบาร์โรลีอ๋อคุณมีอะไรพันในดาริเบล่ะโอเคฮุบาร์เลยพี่เบียร์เล่นนิสเซนยัยทาระ มาดูสภาพอะไรมาอุปยิ่งสภาพยิ่งนี่เรื่องสุดว่ารู้อ๋อฮู้ล่ะอ๋อทำไมกูสักไงฟิโลสฟีสโลจีโน่ขมยาไม่ยอมมั้งเนี่ยขมยาเอ๋บัวมีเอ๋ทำอะไรขมยาเอ๋บีดมากระบาลเลยเนี่ยแต่สิ่งเราเล่นจะมาจีโน่อืมรู้สักไงกูเอ๋บีดมากระเราชินชินเลยว่ะลี
ကြီးမှာအမှန်နဲ့အမှန်တရားဥပဒေကိုလိုက်နာခြင်းနဲ့တရားဥပဒေကိုဖောက်ဖျက်ခြင်းအဲ့ဒီအကြောင်းနှစ်ရအပ်တယ်လို့ဆိုတာပဲပေါ့ဒါနဲ့ကိုအောင်ထွန်းရဲ့အပြစ်တမာရောရှင်းပါတယ်မြတ်သေးတာလွတ်လိုက်ရေးပါ ချီတော့အနာမြန်မြန်ကြက်လာရင်ဒုက္ခသူအနာမကြက်ခင်ငါရွေကြဲအောင်မြင်မှဖြစ်မယ်ကိုအောင်ထွန်းအော်မလေးလန့်လိုက်တာများသေးတာရဲ့ဒီเจ้าဖြာကြီးပေါ်မှာလားထိုင်ပြီးဘာတွေများတွတွနဲ့ရွတ်နေရတာလဲမြင်များထွက်သွားလဲလို့သူများဖြင့်ရှာလိုက်ရတာချောင်းရင်ဆဲသွားတာနဲ့ဖေဖေပြန်ရောက်လာမှာပါကိုအောင်ထွန်းရဲ့ ဒီတာတခုမြေးချင်ပါတယ်မိဘမြတ်တီတာရှင်ရှင်အမှုခင်းဘယ်လိုဖြစ်ခဲ့တယ်ဆိုတာများတီတာကိုပြောပြနိုင်သလားလို့ပါအော်ပြောရမှာဝန်လေးရင်လည်းရှိပါစီတော့လေသူများရဲ့ကိုရေးကိုတာကိစ္စမှာဝင်းပြီးဆက်စုမိတာကိုလည်းတီတာတောင်းမှမှာတယ်ကိစ္စမရှိပါဘူးမြတ်တီတာမြတ်တီတာအပေါ်မှာကွယ်ဝှက်ထားစရာမရှိပါဘူး ကျွန်တော်အမှန်ကိုရေးရေးလက်လက်ပြောပြပါမယ်တကယ်တော့လူတယောက်ကိုကျွန်တော်အမှန်ပဲတတ်မိခဲ့ပါတယ်မြတ်တီတာအဲ့ဒီအချက်ကိုတီတာနားမလည်နိုင်တာပါပဲတကယ်တော့ရှင်လူစိတ်သဘောထားကောင်းတဲ့လူဟာဘယ်နည်းနဲ့မှလူတတ်ခဲ့မှာမဟုတ်ပါဘူးဘာကြောင့်တီတာတာကတစ်ခုပြမယ်လीတနည်းညာကတီတာတနတ်ကိုရှင်ယူပြီး ကြည်စံတွေထုတ်ထားခဲ့တယ်မှလားဟုတ်ကဲ့တကယ်လို့ရှင်သာလူစိုးကြီးဖြစ်ရင်တနတ်လက်ထဲရောက်လာတဲ့အချိန်မှာကိုစောခိုင်ကိုပြစ်တတ်လိုက်နိုင်တာပဲအဲ့ဒီလိုပြစ်တတ်လိုက်ရင်လက်တလုံးအခက်အခဲကလွတ်သွားမယ်မှလားအဖြစ်ပြက်ကတလူပါများသေးတာကြောင်မဲမျိုးမှာနာမည်ဆိုးနဲ့လူသိများနေတဲ့လူငယ်တယောက်ရှိပါတယ်နာမည်ကစောလှိုင်းနဲ့ကိုစောခိုင်ရဲ့ညီပေါ့ အကိုလို့သူကနာမည်ကောင်းရတဲ့ရဲမှူးတန်းတယောက်စောလိုင်းကတော့အကိုနဲ့ဆန့်ကျင်ဘက်လူစုတကယ်ကိုဆန့်ကျင်ဘက်ကြီးပဲကိုဟုတ်ပါတယ်မြတ်တီတာအဲ့ဒီစောလိုင်းဟာပညာကိုလည်းကောင်းကောင်းသူမသိဘူးမင်းကြီးနဲ့ပွေပြီးတော့အရက်တော့ဖဲရိုက်ခဏခဏရံဖြစ်ပါတယ်အကိုရဲ့အရှိန်နဲ့များအကာအကွယ်ယူပြီးလုံနေတာလားမသိဘူးနော်ဒီလိုလဲအကာအကွယ်မယူဘူးမြတ်တီတာ အကိုကလည်းအမျက်ဆုံးပါပါတယ်အကိုရှိမှတော့ခေါင်းလေးငုံပြီးတော့ကနားထောင်ပေမဲ့ကိုရကြတော့သူထင်ရလို့တာပဲအဲ့ဒါတစားတစားနဲ့ဇာတိတပြက်လာပြီးတော့ကကျွေးလေတင်းလာတယ်အဲ့ဒါတနေ့တော့ကဒီမင်းကြီးတယောက်စီကလက်ကိုလက်စားတွေကိုပိုင်းစည်းဖို့အကြမ်းဖက်လူရက်တဲ့အလုပ်ကိုသူလုပ်တာပါတယ်အမလီလေးအတင်းရဲလိုက်တာနော်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကကျွန်တော်ကမြို့ပြင်စိုက်ပျိုးရေးချမ်းကန
ထိပါလာပါတယ်ဒါပေမဲ့ကျွန်တော်ကတော့လေအလွယ်တူနဲ့သူတိုက်ခတ်လို့မရဘူးပေါ့လေအဲ့တော့ဆော့လှန်ရဲ့သူတို့လူစိုးတိုက်နေအမြောင်တယောက်ချောင်းစီနဲ့ကျွန်တော်ကိုထိုးဖို့ကြိုးစားပါဘုရားဘုရားအဲ့လိုပေါ့လေလုံလာထူလာဖြင်းကနေပြီးတော့ကကျွန်တော်လက်ချက်နဲ့ပဲအသက်ထွက်သွားရှာပါတယ်ဒီလိုဆိုတော့ရှင်ဟာကိုကိုကိုကာကွယ်ရင်းနဲ့တော်တဆလက်လွန်သွားတာပဲဟုတ်ပါတယ်မြတ်တေကျွန်တော်မှဘာမှရွယ်ချက်မရှိဘူးမရှိဘဲနဲ့ဖြစ်ခဲ့တာပါဒီလိုဆိုရင်အဖမ်းမခံပဲဘာဖြစ်လို့ထွက်ပြေးရတာလဲဒါဟာမေးစရာပဲမြတ်တေ
အမှန်ကတော့တရားဥပဒေအရထိုက်တက်တဲ့ပြစ်ဒဏ်ကိုကျွန်တော်ခံယူခြင်းပါတယ်ဒါပေမဲ့တေးဆုံးခဲ့ရတဲ့သူဟာစောလှိုင်းဟာကိုစောခံရင်ညှိဖြစ်တယ်ဥပဒေအရတဲ့ပို့ပြီးတော့လက်စားချရတဲ့ဘောနဲ့အနိုင်ကျင့်မယ်အပြစ်ဒဏ်ကိုပို့ပြီးကြည့်အောင်လုပ်မယ်ဆိုရင်ကျွန်တော်ဘယ်နဲ့လုပ်ရှင်ကိုစောခံကိုစိတ်မချဘူးလားကိုစောခံဟာလူပြောင်းတယောက်လို့တော့ကြားပါတယ်မြတ်တိတာဒါပေမဲ့သူညီန
ခင်နဲ့မစီလျော်တော့ပါဘူးကွာအောင်ထွန်းဒီကိစ္စကြီးမဖြေရှင်းသမျှမရှင်းလင်းသေးသမျှအမြဲဒုက္ခနဲ့ရင်ဆိုင်နေရမှာပဲဥပဒေအရရင်ဆိုင်ဖြေရှင်းလိုက်တာကအကောင်းဆုံးနည်းလမ်းပဲကွာအောင်ထွန်းရဲ့အာမွေမွေမွေလောက်ပါအောင်ကွာအောင်ထွန်းချစ်တလုံးမှာကြိုက်သွားပြီအာ ဒီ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 
အလိုမှမနေပါဘူးကောင်ထွန်းအိမ်ပြန်ရောက်ရင်ပို့ပြီးစိတ်ချမှာပါဟုတ်တယ်ပေါ့အပဦးဝိုင်ဆာမှာအစွမ်းထက်တဲ့မွေးစည်းတွေရှိတယ်ကဲကျမပြန်မယ်ကောင်ထွန်းပြန်ဖြည်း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 နေကောင်းတယ်နော်မြတ်တည်တယ်နော်နေကောင်းတယ်နော်နေကောင်းပါတယ်ကောင်ထွန်းရဲ့အစိတ်တက်တဲ့လက္ခဏာမျိုးခံစားရပါဘူးစိတ်မရှိပါဘူးမွေးရစိတ်ချအောင်မြတ်တီတာကိုအိမ်နဲ့မလမ်းကန်းအထီးကျွန်တော်လိုက်ပြီးပို့မယ်လीနော်ဟုတ်လားဟုတ်ကဲ့ကြည့်နေလိုက်တာကိုအောင်ထွန်းရယ်။အော်မြတ်တီရာရယ်။တီရာအတွက်စိတ်ချရပါပြီ။တန်ရာကဘလို့မှဒုက္ခမပြီးတော့ပါဘူး။ကိုအောင်ထွန်းပြုစုကူညီပေးတာကိုဘယ်တော့မှတီရာကျေးဇူးမမေ့ပါဘူးတဲ့ရှင်။ကဲမြတ်တီရာကျွန်တော်သွားတော့မယ်။ဟုတ်ကဲ့ကိုအောင်ထွန်းဟင်ကလေးမဘာဖြစ်လာတာလဲမသိဘူးဘာဖြစ်ခဲ့တာလဲကလေးမကိစ္စမရှိတော့ပါဘူးဦးဝိုင်ဆန်းဟိုခြေတလုံးမှာမွေကြိုက်သွားလို့ပါဟာဘယ်ကိစ္စမရှိဖြစ်ရမှာလဲကွလာလာလာဦးကြီးလို့ပြေးမယ်လေတမ်ဘရောရဲ့အကူအညီနဲ့ငါ့ကိုလည်းလိုက်ရှာနေတယ်ရဟရင်များလားမသိဘူး။အဝိဖြူတစ်ထည့်ယူပြီးအောက်ကနေချက်ပြကြည့်ဦးမှာ။ဟေးဟေးကိုစောခိုင်ကိုစောခိုင်အာကိုစောခိုင်ဒီလူကြီးကရေနဲ့ရှိုးနေ။မတော်လို့ဝင်တိုက်မိတာခွင့်လို့ပါကိုစောခိုင်ရဲ့။မြတ်တီတာမင်းကတမင်သက်သက်နှောက်ရှက်ပေးနေတာပဲ။ရှင်ကတီရအဝတ်တွေယူသွားတာကိုတီရအဝတ်တွေပေးရကိုမှဆိုးလို့ပေါ့။နေစမ်းမောင်အောင်ထွန်းကမှုခင်းဘယ်လိုဖြစ်ခဲ့လဲဆိုတာကိုမင်းကိုပြောပြလာဟမ်ဟုတ်တယ်တီတာမင်းလို့ပြောပြတယ်သူဘာတွေပြောလဲသူ့ဘောမင်းကယူနာတက်လောင်ပြောပြမှာပေါ့လေဟုတ်လားဟင်မဟုတ်ပါဘူးဒီအတွက် तू မစ조사တာတော့အမှန်ပဲကိုစောခိုင်းထားပါတော့မြတ်တီတာဒါပေမဲ့အခုအခြေအနေထဲမှာမင်းဟာအရေးပါတဲ့ဇက်ကောင်တကောင်ဖြစ်လာပြီဆိုတော့ကိုသတိထားမိရလားဟမ်မင်းမချောမင်းမလှကလေးတယောက်
ယောက်ျားတယောက်ကိုဘယ်အထိဖမ်းစားနိုင်လဲဆိုတာငါသိသူ့စိတ်ထဲမှာရှိနေတဲ့အရာအလုံးကိုဖယ်ရှားပြစ်ပြီးတော့ဒီမိန်းကလေးကနေရာဝင်ယူတတ်တယ်လေပြီးတော့ကဲတီတာပြန်တော့မယ်မြတ်တီတာမြတ်တီတာမြတ်တီတာဟုတ်ပါတယ်မြတ်တီတာကျွန်တော်ပါမြတ်တီတာစိတ်ကူးပြည့်ရရင်တော့ကျွန်တော်တောင်းပါပါတယ်အိုးအိုးမဟုတ်ပါဘူးရှင်ကိစ္စမရှိပါဘူးရှင်ရှင်ပြန်လာသေးတယ်နော်ခဏတော့မိုးဆဲနေတာမဟုတ်လားရှင်ဟုတ်ပါတယ်မြတ်တီတာမိုးဆဲလို့ချောင်းရင်ရှော့ဆက်ပြည်လာပါပြီဆိုပါတော့အဲဒါပေမဲ့အလင်းရောင်ရှိနေတော့မှဖြတ်ကူးနိုင်လောက်အောင်တော့ยีเน่ตัวออกมาတော့မဟုတ်သေးဘူးမြတ်တီတာပြီးတော့ပြီးတော့ဘာဖြစ်တလဲကိုအောင်ထွန်းဟင်အော်ပြီးတော့စိတ်မဖြောင့်နှိုင်လို့ပါမြတ်တီတာမနေ့ကမွေဟာတာမညဆိုတာသိပြီမဲ့မြတ်တီတာတယောက်ပဲလို့များနေပါလိမ့်မလဲဆိုတဲ့စိတ်ကမပြောင်းနိုင်ဘူးမြတ်တီတာရဲ့စိုးရင်စိတ်တွေသာများပြလာပါတယ်ဒါကြောင့်မို့လို့လည်းမြတ်တီတာကိုကျွန်တော်တမင်လာကြည့်တာဖြစ်ရလေကိုအောင်ထွန်းရေ။ ਉਹ ဘာဆိုင်ကြည့်နေရပြန်လာလေ။ဆိုင်မကြည့်ပါဘူးဗျာ။អော်ပြောអ ਉਹ មែន។မမျောលិមិញញាទីរាကိုយាយអိုင်ណាကញញឡាយដល់ကကျွန်တော်ပြင်အားတင်ပြီးងាយနေမိပါသေးတယ်။ဒီបောင်းခြင်းနဲ့အခုလို့ញាទីរាကိုញញရင်ဘယ်သူမဆိုយិនតရှုမောဖြစ်မှာကြီးပဲញាទីរា។ਉਹ မြတ်တီတာဟာတိတ်လှတယ်ကျင်နာတတ်တယ်တိတတ်တယ်အဲကျွန်တော်မြတ်တီတာကိုမျက်မျက်နှူးနှူးချစ်မိပါပြီမြတ်တီတာရှင်ချစ်ချင်းမြတ်တာအသင်မှညစ်တွေတန်ရုံးစဉ်အမြင်တန်းရှင်လန်းကြည်လင်Say where I'm y'all in bed No to it do ye I'm y'all in bed Me a da to it The canada to it do ye The boama Me me a do go ahead Chichin so di mya ye တွေးရဖြတ်ပါတယ်ကိုနှလုံးသားဝယ်တိတ်တခေါခိုနားလာခဲ့တယ်နကူရူချင်ရင်ချင်တွေးကရင်ချစ်ဧသည်ကိုအသေးကချစ်ဧသည် ညာလုံးကောင်းကောင်းအိပ်လို့မရဘူးမြတ်တီတာ။ဘာတွေများအတွင်းနဲ့ချဲ့နေလို့လဲကိုအောင်ထွန်းရဲ့။ဘာဆိုတာမြတ်တီတာသိပါတယ်။ဟွန်း။အင်တာနက်ချောင်းရင်လည်းကျသွားပြီ။ဖြတ်ကူးလို့လည်းရပြီမြတ်တီတာ။ကျွန်တော်တခါတည်းထွက်သွားရင်ဖြစ်တယ်။ဒါပေမဲ့မြတ်တီတာကိုနှုတ်ဆက်ခြင်းသေးလို့ပြန်လာခဲ့တာပါ။မင်းညာပြောတော့မြတ်တီတာကိုချစ်တယ်။မြတ်တီတာနဲ့မခွဲခြင်းမဟုဆို။ကိုယ်တို့ခန္ဓာကိုပဲရှိပါစီတော့မြတ်တီတာဒီကိစ္စထဲမှာမြတ်တီတာလို့ပြင့်မဲ့နှုတ်နဲ့သိမ်မွေ့သူလေးတယောက်ပါဝင်လာတာကတော့မလိုလားစရာပါဒါဟာလည်းကျွန်တော်အပြစ်ကျွန်တော်တောင်းပါပဲလေမြတ်တီတာကိုဘဝအမှောင်တဲကိုဆွဲမခေါ်ခြင်းဘူးမြတ်တီတာရဲ့ဘဝကိုမဖြစ်စီခြင်းပါဘူးဟွကိုအောင်ထွန်းအတွေ့ပဲမြတ်တီတာရင်လေးပါတယ်ကိုအောင်ထွန်းရဲ့အမှုကို
တခြားနည်းနဲ့ဖြည့်ရှင်းလို့မရတော့ဘူးလားဟင်ဒီလိုဝရမ်းပြေးပေါ်ရနဲ့တသေးလုံးနေသွားတော့မှာလားတကယ်တော့လေမြတ်တီတာလည်းဒီကိစ္စမှာအပြစ်မခင်းတော့ပါဘူးကိုအောင်ထွန်းရေနေစမ်းမအောင်ဘာကိုဆုလို့လာလဲမြတ်တီတာဟမ်မြတ်တီတာဟာလူသားမှုဖြစ်လာသူတူရဲ့လူမြောက်မှုကိုဟမ်လူမြောက်ကြောင်းအတွက်အားပေးကူညီတဲ့သဘောမျိုးလုပ်ခဲ့တယ်မလားအဲ့ဒါဟာလေပြစ်မှုတစ်မျိုးပေါ့ကိုအောင်ထွန်းရေကိုအောင်ထွန်းနဲ့အတူမြတ်တီတာပါတရားဥပဒေရဲ့အဆုံးအဖြတ်ကိုဒီနေ့မှခံယူရမှာပါလေဘာလို့ရှုပ်ပြောနေတာလဲမြတ်တီတာရာဇဝတ်မှုမကင်းတဲ့လူကိုအားပေးကူညီမှုဟာလေတွေ့ဝိုက်တဲ့နေ့နဲ့ပြစ်မှုကျူးလွန်ရာရောက်တယ်မလားမြတ်တီတာရဲ့စိတ်ထဲမှာတော့ကိုအောင်ထွန်းနဲ့တေးလဲအတူတူရှင်းနေမခွဲစရာဟင်ကိုအောင်ထွန်းရှင်းတော့မှာကိုစောခိုင်မလို့ဘာဟဲ့ဖိုးရှင်ဖဲလေးပါကိုစောခိုင်းထပ်ပြီးလက်ဖြားနဲ့မချိလိုက်ပါနဲ့ဒီမှာတနတွေ့လားမြတ်တီတာအောင်ထွန်းဟာဒေကံဖြစ်သူလားတတိထားအောင်အခုမင်းပြုတ်မှုတွေအပြည့်မကင်းဘူးသိလားတနဘေးဖဲလိုက်စမ်းဝိတရားဆောင်ရွက်မှုကိုမင်းမနှောက်ရှက်နဲ့နားမလည်ဘူးရှင်ဒုက္ခမရောက်ချင်ကျွန်မပြောတာနားထောင်ပါရှင်လက်ထဲကလက်ထည့်ကိုလွှင့်ပြလိုက်ရှင်ဖဲလိုက်ဒါပဲမမိုက်ချင်လမ်းမှာနဲ့မြတ်တီတာနင့်ကိုနေဘာတွေလုပ်နေလဲဆိုတာကိုမင်းသိရလားတနကိုဖဲလိုက်စမ်းဆိုရှင်ပြောတာမရဘူးလားကျမ30အထိရည်မယ်အဲ့ဒီအထိကျမစကားမလိုက်နာဘူးဆိုရင်တော့ရှင့်တာဝန်ပဲဟွတစ်နှစ်သုံးလေးငါဟင်ဖေဖေဘယ်လိုဖြစ်နေကြတာလဲသမီးရဲ့ပြောစမ်းပါဦးပြောရရင်တော့အရှိကြီးပဲဖြစ်ဖြစ်ရဲ။อืม။ဟောဟိုမှာလဲနေတာကကိုအောင်ထွန်းမှာ။ရက်နေတာကကိုစောခိုင်။ကိုအောင်ထွန်းဟာကိုစောခိုင်အလိုရှိနေတဲ့လူသတ်မှုတရားခံမှာဖြစ်ဖြစ်။အော်အော်။မတကားကြောက်ထဲကြာရာကသမီးတို့စီရောက်လာလို့သမီးလည်းတတ်နိုင်သေးကူညီပါတယ်ဖြစ်ဖြစ်။อืม။အဲ့ဒီအတော်အတွင်းမှာကိုအောင်ထွန်းကထွက်ပြေးဖို့ကြိုးစားခဲ့တဲ့အတွက်ကိုစောခိုင်ကထွက်မပြေးနိုင်အောင်ကြိုးစားရာကအခုဖြစ်ဖြစ်မြင်တဲ့အခြေအထိဖြစ်လာတာပါပဲဖြစ်ဖြစ်ရဲ။မောင်ရဲ့နာမည်ကမောင်စောခိုင်နော်။ဟုတ်ပါတယ်ဦး။ကြောင်မဲ့ပြည်သူရဲ့စောခိုင်ပါ။ခုလိုအခြေအနေမျိုးနဲ့မြင်တွေ့ရတဲ့အတွက်တော့စိတ်မကောင်းပါဘူးကွယ်။အကျိုးအကြောင်းကိုရေးလဲအောင်သမီးကိုထပ်မေးကြည့်ပါဦးမယ်နော်။ဟုတ်ဟုတ်ကဲ့ဦး။ထွန်းဟာလူသက်သမားတယောက်ဆိုပေမဲ့အားနည်းသူတယောက်ကိုကူညီရင်ကိုကိုကိုကာကွယ်ရင်းနဲ့ဖြစ်ပွားရတဲ့အမှုပါဖြစ်ဖြစ်အဲရက်ဆက်ကြမ်းကြုတ်တဲ့လူတယောက်တော့မဟုတ်ပါဘူးကျင်နာတတ်တဲ့စိတ်ကောင်းရှိတဲ့လူတယောက်ပါသမီးသိပါတယ်ဖြစ်ဖြစ်ဒီအမှုကိုတရားဥပဒေအတွင်းကားပဲဖြည့်ရှင်းမှုဖြစ်ဖြစ်ဖြောင်းမြပေးပါဖြစ်ဖြစ်ရဲ့ကိုအောင်ထွန်းဘဝအခုတည်းပိုပြီးမနစ်မွန်းရအောင်ကူညီပါဖြစ်ဖြစ်ရဲ့နော်သမီးသမီးလေးကိုအောင်ထွန်းကိုမေတ္တာရှိနေလို့ပါဖေဖေဒီခြေထီအောင်ပဲကိုသမီးကိုအောင်ထွန်းကိုဖေဖေကဖြောင်းမြပေးပါအမှုကိုတရားသဖြင့်ဖြစ်အောင်လေကူညီပါဖေဖေရယ်ကူညီပါနော်ဖေဖေအေးပါကွယ်ဖေဖေတည်တည်ချာချာလေ့လာကြည့်ပါဦးမယ်ပြီးတော့မောင်အောင်ထွန်းရဲ့သဘောထားအဲသမီးပြောသလိုဟုတ်မဟုတ်ဆိုတာကိုလည်းသိနိုင်မှုကအရေးကြီးတယ်ကွကဲကဲကဲဟိုဖေဖေအပြင်မှာမောင်စောခိုင်တဲ့ဇကားလေးပါလေးသွားပြောလိုက်အောင်မယ်နော်သမီးဟုတ်ကဲ့ဖေဟင်ကိုအောင်ထွန်းအောင်သတိရလာပြီဖေဖေဟေးသမီးသွားကူညီလိုက်အောင်မယ်နော်မောင်အောင်ထွန်းရဲ့အမှုဘယ်လိုဖြစ်ပွားခဲ့တယ်ဆိုတာပြောပြစမ်းပါမောင်စောခိုင်လူတတ်မှုပါဦးကျွန်တော်ညီကိုတတ်ခဲ့ပါတယ်တေဆုံးသူဟာဘသူပဲဖြစ်ဖြစ်ထားပါတော့လေလူတတ်မှုအခြေအနေမှန်ကဘယ်လိုလဲတရားဥပဒေနဲ့ဘယ်လိုရှိသလဲဟောစောခိုင်ဒီလိုပါဦးရအမှုကမာဒာမဟုတ်ပါဘူးmanslaughter ပါဦးလေသဘောကိုသိမှာပါလေတမင်ရန်ညှိုးထားပြီးကြိုတင်ပြင်ဆင်တဲ့အမှုမျိုးမဟုတ်ဘူးခင်ဗျမရည်ရွယ်ပဲနဲ့ရုပ်တရက်ဖြစ်ပွားရတဲ့မှုကင်းပါဟ
ဒါရဲမောင်စောခိုင်ခြေတော့အနာတော်တော်လေးတက်တာပါဗျာဟုတ်ကဲ့တော်တော်လေးထောက်လာနေပါပြီခင်ဗျာဖေဖေဟင်ဒါကိုအောင်ထွန်းပါဖေဖေအေးအေးသမီးကဖေဖေအကူကြီးတောင်းမှုပြောနေပါတယ်သူကတော့အဖမ်းခံမှုတဲ့ထွက်ပြေးလွတ်မြောက်ဖို့ပဲစိတ်တန်နေပါတယ်ဖေဖေရဲ့ဟုတ်နို့နေစမ်းပါဦးကွယ်မောင်အောင်ထွန်းကဘာဖြစ်လို့အဖမ်းခံကျင်တာလဲပေးခဲ့ရတဲ့သူဟာကိုစောက်ခိုင်ရဲ့ညီပါဟင်ဦးလက်တိနေပြီလေကျွန်တော်ကိုကိုစောက်ခိုင်တဲကြီးမြကြီးလိုက်ဖမ်းနေတာကိုကသူလက်စားချင်ရင်လို့ဖြစ်မှာပေါ့ကွယ်အခွင့်သာရင်သူကပြစ်တတ်ချင်ပြစ်တတ်မယ်ဟိုဟိုဒါကတော့မောင်အောင်ထွန်းအစိုးရလွန်တာလဲဖြစ်နိုင်ပါတယ်ကွယ်မောင်စောက်ခိုင်ကဒီလိုလုပ်လိုက်မယ်လို့ထင်စရာအထောက်အထားများကိုရှိနေလို့လားအဲ့ဒီအထောက်အထားကိုကျွန်တော်ကတနပ်ပြစ်ခံပြီးပြရမှာပေါ့ကျွန်တော်ကြောင်မဲကိုပြန်ပြီးဖမ်းခံမယ်ဒါပေမဲ့သူနဲ့တော့တူတူကျွန်တော်မသွားနိုင်ဘူးဒီအကြောင်းကိုသူပြောပြမယ်ဒီတော့သူဘာလုပ်မလဲအဲမြတ်တီရာတနသူ့လက်ထက်ရောက်သွားမယ်ဆိုရင်ဘာလုပ်မလဲကြည်ဟင်းဟင်းမဖြစ်ဘူးမဖြစ်ဘူးဒီလိုမလုပ်ရဘူးကောင်းပြီလေအဲအဲအဲဒီလိုပဲလုပ်ပါကျုပ်တနကိုမောင်စောခိုင်ကိုပေးလိုက်မယ်ဒါနဲ့မောင်အောင်ထုံးကမောင်တက်သလားဟင်မောင်တက်ပါတယ်ဦးကျွန်တော်မောင်တက်ပါတယ်ဒါဖြင့်ဥကြီးကားကိုယူသွားပါဥလာခဲ့တဲ့လမ်းကားဘင်းရာအတိုင်းသားရှိသေးတော့လမ်းမစရာလည်းမရှိပါဘူးအဲအဲဟိုကားတော့ကတော့ဟိုစတီယာရင်ဘေးကအိတ်ထဲမှာရှိလေရဲ့ဟုတ်ကဲ့မသွားပါနဲ့ကိုအောင်ထွန်းရေတီရာကိုချီရင်ဒီလိုမသွားပါနဲ့တီရာတောင်းမှမရစီမသွားပါနဲ့နော်ကိုအောင်ထွန်းသမီးရဲ့တနတ်မှာကလည်းကြီးစံအပြည့်နဲ့ပါလားအော်ဒီမဲ့မောင်စောခိုင်ဟုတ်ကဲ့မောင်အောင်ထွန်းကကြောင်မဲကိုသွားပြီးတော့အဖမ်းခံမလို့ဥကိုဂရိပေးသွားတယ်။အော်ဒါပေမဲ့မောင်စောခိုင်နဲ့အတူသွားဖို့တော့မဟုတ်ဘူး။ခင်ဗျာသူ့ဘာသာသူသွားပါလိမ့်မယ်။ဥတော့သူ့စကားကိုယုံကြည်တယ်လေ။ဒါကြောင့်မို့ဥရဲ့ခြေကားကိုတောင်းအသုံးပြုခွင့်ပေးလိုက်တယ်။အော်သူကခြေကားပေါ်တောင်းရောက်နေမှာ။ကြောင်မဲကြာမှတွေ့ကြတာပေါ့စောခိုင်။ဟုတ်လား။ပေးစမ်းပါဗျာတနတ်။ဖေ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 တနတ်ယူသွားပြီ။嘿嘿嘿毛索凯嘿毛索凯昂通干我变心耶电来给你过漂亮不要了给过哈哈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 မသွမ်းနဲ့သမီးမသွမ်းနဲ့ဒါစွန့်စားစမ်းသပ်မှုတရားပဲဒီစမ်းသပ်မှုကမောင်အောင်ထွန်းဘယ်လိုလူစားဆိုတာကိုဖော်ပြလိုက်မယ်သမီးရဲ့သူ့ဘဝအတွက်ကိုအဆုံးအဖြတ်ပေးလိုက်မယ်မပြင်းနဲ့ကိုအောင်ထွန်းမပြင်းနဲ့တနတ်မသုံးပါနဲ့လုံးနေကစောကန်မလှုံနဲ့လို့ပြောနေမလှုပ်ပါနဲ့ဒီမှာကြီးဆောင်ဆိုတာများနေတော့ဒီတစ်ခါကျွန်တော်လည်းကစောကန်ခင်ဗျားလိုက်တာကြီးပဲကျွန်တော်ခန်းနေရတယ်အခုကျွန်တော်မဟုတ်ဆိုခင်ဗျားသားကောင်မလှုံနဲ့မလှုံနဲ့လေအေးပေါ့ကွာခလုတ်တိုက်လဲသွားတာမင်းအတွက်အကွက်ကောင်းဖြစ်သွားတာပေါ့မင်းလက်ခုပ်ထဲကရေးမင်းလှုပ်ချင်တာလှုပ်နိုင်တယ်အောင်ဆုံးဒီမှာကစောကန်ခုမှချွေးသီးချွေးပုတ်တွေကြာမယ်စမ်းပါနဲ့ကြောက်လားကလုတ်တစ်ချက်နေလိုက်ရင်ဂိုင်းတရီတထားပြီးတော့ကစောဂိုင်းတရီထားနော်တရီထားနော်တရီထားနော်ဂိုင်းကွာကျွန်တော်အပေါ်ထုံပြစ်လိုက်တာပါဗျတိတ်ကြောက်သွားလားကစောဂိုင်းဟမ်ကစောဂိုင်းကျွန်တော်တရားဥပဒေကိုလေးစားပါတယ်ဗျကျွန်တော်လေးစားပါတယ်တိတ်လေ6ချမ်းမနေပါနဲ့ရော့ပြောပါသနာယူပါပြောပါလေယူပါသနာကိုကျွန်တော်ဖမ်းခံပါတယ်ကိုစောခိုင်ခင်ဗျတိတ်အောင်အောင်နေသလားဟမ်တရားဥပဒေအတိုင်းသာခင်ဗျဆောင်ရွက်ရှိတာကိုဆောင်ရွက်ပါကျွန်တ
ကျွန်တော်အဖမ်းခံပါတယ်။ကိုအောင်ထွန်းညတိတာတရားဥပဒေပေါ်စားတုန်းကတော့လက်စားချေရေးတက်တက်ပါပဲလေ။သွားတစ်ချောင်းကျိုးသွားရင်သွားတစ်ချောင်းကိုပြန်ချိုး။မျက်လုံးတစ်ဖက်ပျက်စီးသွားရင်မျက်လုံးတစ်ဖက်ကိုပြန်ပြီးတော့ဖျက်စီးပစ်။အသက်တစ်ချောင်းဆုံးရှုံးစေမယ်ဆိုရင်တရားခံကိုအသေးသတ်ပေါ့။ဒါပေမဲ့ဒီနေ့မျက်မှောက်ခေတရားဥပဒေကတော့ဒီလိုမဟုတ်တော့ဘူး။ဟုတ်ကဲ့ဘူး။ကျွန်တော်သိပါတယ်။သဘောလဲပေါက်ပါတယ်။အစကတည်းကကျွန်တော်ကလက်စားချေချင်တဲ့စနစ်ကိုအလွန်ယုံမုန်းတဲ့လူပါ။မောင်စောခိုင်ရဲ့အကဲကိုခါကြည့်တာနဲ့မောင်စောခိုင်ရဲ့စိတ်သဘောကိုဦးတီးခေါက်မိခဲ့ပါတယ်ကွယ်။တကယ်တော့ကျွန်တော်ဒီကိစ္စမှာကျွန်တော်ညီအသက်ခံရလို့ပြန်ပြီးလက်စားချေမယ်ဆိုတဲ့စိတ်ကျွန်တော်မှလုံးဝမရှိဘူးအမှန်ပါဦး။တရားဥပဒေအရနဲ့တာဝန်အရလူတယောက်ကိုသတ်ထားတဲ့လူသက်တဲ့ခံအဖြစ်ကိုအောင်ထွန်းကိုကျွန်တော်ဖမ်းရမှာပါ။ချီကျူးလောက်တဲ့စိတ်ထားပါပဲလေ။ကဲကဲဦးဝိုင်ဆန်ဟိုကားအသင့်ဖြစ်ပလား။ဟုတ်ကဲ့အသင့်ဖြစ်ပါပြီဆရာကြီး။ဒါဖြင့်အသင့်ဖြစ်ရင်ကြောင်မဲကိုသွားကြပါစို့ဗျာ။ကဲပစ္စည်းတွေတင်ညာရေးအလိုမြတ်တီတာဘယ်သွားမလို့လဲ။ဟောတကားရဲစီတခီးရဲသွားပေါ်မောင်စောခိုင်။သူကစိတ်မချဘူးတဲ့။ဩ။ကြောင်မဲအထိလိုက်ပြီးတော့မောင်အောင်ထွန်းရဲ့အခြေအနေကိုကြည့်ကျင်တဲ့ကွယ်။ကြောင်မဲမှာကျုပ်မိတ်ဆွေရှေ့နေရှိရတူလည်းရှိပါတယ်။တရားသဖြင့်ဆောင်ရွက်မယ်။အမှုအတွက်ဘာမှကြောက်ညစရာမရှိပါဘူး။လိုအပ်လို့ဟုတ်ကဲ့။သမီးအနေနဲ့တရားဥပဒေနဲ့ညီစွန်းနေမယ်ဆိုရင်လေအဲရင်ဆိုင်ဖြေရှင်းရအောင်ပေါ့လေ။မဟုတ်ဘူးလား။အာဟုတ်ကဲ့ကောင်းပါတယ်ဦး။နဖူးစာရွာလဲဆိုပေမဲ့ဒီအဖြစ်ကတော့စမ်းတော့ကွယ်ကဲကဲဦးဝိုင်ဆန်ကြောင်မဲမှာအဆအဆအရာရာစီမံပြီးမှကျုပ်ပြန်လာတော့မယ်ဟုတ်လားဒီမှာအေးအေးဆေးဆေးကျွန်တော်အလုပ်လုပ်စရာရှိပါသေးတယ်ကဲကဲကြောင်မဲအထိတောက်လျှောက်ပဲမတန်အမခန်းစီပွဲချစ်တရာရှက်သွဲမြစ်တာခဲ့နွဲသင်္ဆာနဲ့မြစ်တာရှင်ငါရဲ့တောင်းဝင်တဲ့ဝတရားသွဲသွဲကြည်ပြွရမယ်ချစ်ဧသည်ချစ်ဧသည်နာစင်သာသူရင်ဖုံမောစီပွဲthen nen nen yin nen nen kwe sang tet de mitta zalan twe chin e de chin e de o be chin e de